မဲဆန္ဒရှင်စင်းကိုအွန်လိုင်းကနေဖြစ်စေဖုန်း application နဲ့ဖြစ်စေကြီးညာပေးရင်မဲဆန္ဒရှင်ပြည်သူတွေအတွက်ပိုအဆင်ပြေမယ်လို့ရွေးကောက်ပွဲအကျိုးစစ်တမ်းအပေါ်မှာအခြေခံပြီးတော့ရွေးကောက်ပွဲဆိုင်ရာပြည်သူလှုပ်ရှားမှုအဖွဲ့ကအကြံပြုထားပါတယ်။ကိုကသတင်းပေးပို့ထားပါတယ်ရှင်။ချားရွေးကဝဲကျင်းပမယ်မဲဆန္ဒနဲ့73နေရာတွေကဆန္ဒနေရာကိုရွေးကဝဲဆိုင်ရာပြည်သူလှုပ်ရှားမှုအဖွဲ့ကဇွန်လနောက်ဆုံးပတ်ကအကျိုးစစ်တမ်းကောက်ယူခဲ့တာပါစစ်တမ်းတွေအရနိုဝင်ဘာလမှာချားပြက်ရွေးကောက်ပွဲရှိတာကိုမဲဆန္ဒနဲ့ဆန္ဒနေရာကမဲပေးခွင့်ရှိသူလူဦးရေရဲ့တောလောက်ကပဲသိရှိပြီးသုံးမုံတဘုံကဇူလိုင်လမှာမဲစင်းကျင်းကြတာကိုသိရှိကြတယ်လို့စစ်တမ်းမှဖော်ပြထားပါတယ်မဲစင်းပါချက်လက်တွေမှန်ကန်မှုရှိမရှိကိုလည်းတွားရောက်စစ်ဆေးဖို့မဲဆန္ဒရှင်တဝက်ကျော်ကပဲဆန္ဒရှိကြတယ်လို့ဖြေဆိုပါတယ်ကြားပြရွေးကောက်ပွဲကျင်းပမယ်မဲဆန္ဒနဲ့73နေရာကမဲစင်းတွေကိုဇူလိုင်လ9ရက်နေ့ကစပြီးကြေညာထားပါတယ်ဆိုတော့မဲဆန္ဒရှင်စင်ကြေညာပြသတဲ့ကိစ္စမှာနိုင်ငံသားတွေကဘာပြောလဲဆိုလို့ရှိရင်မဲဆန္ဒရှင်စင်ကြေညာပြသတဲ့ဟာကိုကိုယ်တိုင်ကိုကြားသွားကြည့်တာတွေအပြင်ကိုသူတို့ကဒီ information technology ပေါ့တရင်ချက်နဲ့နည်းပညာကိုသုံးပြီးသူတို့ကြည့်ကြတယ်ဒါဆိုသူတို့တပို့ပြီးတော့မှ convenient ဖြစ်တယ်လို့လည်းကျွန်တော်ပြောကြတယ်ဥပမာ Facebook online telephone mobile app တွေလို့ရရင်သူတို့ကြည့်ကြတယ်ဒါဆိုသူတို့တပို့ပြီးတော့မှလွယ်ကူတယ်လို့ပြောဆိုတော့ commission နေတဲ့ပုံမှန်လိုရိုးလို့ဆိုရင်ကျွန်တော်တို့ commission ရုံးနေမှာကတ်ထားမယ်ပြည်သူလူထုကသွားကြည့်ကြပါလို့ကျွန်တော်နှုတ်ဆော်ပြီးတော့လာမကြည့်ကြင်ပြည်သူလူထုရဲ့အဖြစ်ပဲလို့ပြည်သူလူထုအဖြစ်တယ်နေနေမှာစားပြည်သူလူထုလွယ်ကူအောင်လုပ်ပေးတာမျိုးကပြည်သူလူထုအနေနဲ့ accessible ပို့ဖြစ်တယ်ဆိုလို့ရှိရင်မဲဆန္ဒရှင်စင်ပို့ပြီးတော့မှတ်ကမ်းမယ်ဒါပြင်စစ်တမ်းတွေအရ2018ဂျားပြက်ရွေးကောက်ပွဲကိုပြည်သူတွေရဲ့စိတ်ပါဝင်စားမှုဟာ2019ဂျားပြက်ရွေးကောက်ပွဲထက်လျှော့နည်းနေတယ်လို့ဆိုပါတယ်မဲတက်မလားဆိုတဲ့မိကွန်းစစ်တမ်းကိုတော့မဲဆန္ဒရှင်တွေရဲ့80ရာခိုင်နှုန်းကျော်ကမဲပေးဖို့ဆန္ဒရှိတယ်လို့ဖြေဆိုကြပြီးမဲပေးခွင့်ရှိသူလူကြီးရဲ့တဝက်ကျော်ရှိနေတဲ့အမျိုးသမီးမဲဆန္ဒရှင်တွေပုံမှုပါဝင်လာအောင်ရည်ရွယ်ချက်ထားဖို့လိုတယ်လို့လည်းအကြံပြုထားပါတယ်။ကျင်းလက်မှာရှိတဲ့သူတွေဟာစိတ်ဝင်စားမှုနည်းတယ်၊တင်းချက်လက်ရရှိမှုနည်းတယ်။နောက်အမျိုးသားနဲ့အမျိုးသမီးမှာအမျိုးသမီးရဲ့တင်းချက်လက်ရရှိမှုနည်းတယ်၊စိတ်ဝင်စားမှုနည်းတယ်။လူကြီးနဲ့လူငယ်မှာလူငယ်ဖြစ်တဲ့18နဲ့35နှစ်ကနည်းတယ်။ဆိုတော့ပထမချက်အမျိုးသမီးတွေဟာမဲဆန္ဒရှင်တွေတဝက်ရှိတယ်ဒီခုနသိမ်းမှာဆိုရင်3သိန်းခွဲရဒါမဲဆန္ဒရှင်တွေပဲဆိုတော့သူတို့ရဲ့ပါဝင်မှုမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံရေးပါတီတွေမဲရတာမဲလာတဲ့သူလဲမှာပဲဆိုတော့ကျွန်တော်တို့ကမဲလာထားတဲ့သူတွေများအောင်ဒါပြီးတော့ပါဝင်မှုတွေများစေချင်လို့ဆိုရင်အမျိုးသမီးလူငယ်အဲ့ဒါကိုကျွန်တော်တီချက်တာတာဂက်ထားဖို့အကျိုးစစ်တမ်းကိုမဲဆန္ဒနယ်73နေရာတွေကရှမ်းတိုင်းဒေသကြီးရဝန်ကြီးမဲဆန္ဒနယ်နေရာကလွယ်ပြီးကြံမဲဆန္ဒနယ်12နေရာမှာတွိတ်ဆုံမေးမြန်းမှုပေါင်း1220ခုကိုစစ်တမ်းကောက်ယူသူ122ဦးနဲ့ကောက်ယူခဲ့တာဖြစ်ပါတယ်မဲဆန္ဒနယ်12နေရာမှာတော့မဲပေးခွင့်ရှိသူ98,400ကျော်ရှိပါတယ်။အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ကဒီ12မြို့နယ်မှာရှိနေတဲ့နိုင်ငံသားတွေရဲ့အားလုံးကိုထင်ထက်တယ်နော်။သဘောထားအမြင်ကိုရယူချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီစီးရင်အင်းဤပညာကိုသုံးပြီးတော့ဒီမှာရှိနေတဲ့ရက်ွက်ကြေးရွာပေါ့နော်။အချိုးအစားတွေကိုကျွန်တော်တို့ဒီတွက်ချက်ပြီးတော့ကျွန်တော်တို့ရွေးချယ်ခဲ့တာဖြစ်ပါတယ်။စစ်တမ်းတွေ့ရှိချက်ကိန်းဌာနတွေဟာဒီလူဦးရေ9,800ကျော်ပေါ့เนาะ8,000ကျော်ရဲ့ဖြည့်ဆို့မှုကိုကိုစားပြုတဲ့ကိန်းဌာနကြီးဖြစ်နေတော့ကျွန်တော်တို့အနေနဲ့ကြိုးစားနိုင်ပါတယ်2018ကြားပြက်ရွေးကောက်ပွဲအတွက်ပါတီ24ပါတီနဲ့တတိပုဂ္ဂလကိုစလေလောင်းနေအပါဝင်ကိုစလေလောင်း69ဦးအမည်စင်းပေးသွင်းထားပါတယ်ကျွန်တော်အာကပါ